လူမှုကွန်ရက်မှာဝစ်စတန်ဟင်းကျောင်းမှာကျောင်းသူကလေးငယ်တဦးအဓမ္မပြုကျင့်ခံရတယ်ဆိုတဲ့စာသားများရေးတင်ခဲ့တဲ့ပိုးဖြူအကောင့်ပါရှင်နဲ့ရင်းရေးသားမှုကိုမှန်သေချာမသိပဲရှဲခဲ့ကြတဲ့အကောင့်ပါရှင်တွေကို2013ခုနှစ်စက်သွယ်ရေးဥပဒေပုံမှ66ခါကြီးနဲ့ဝစ်စတန်ဟင်းကျောင်းမှာတာဝန်ရှိသူတဦးကအမှုဖွင့်ထားကြောင်းနေပြည်တော်စဘူသီရီမြို့နယ်မြို့မရဲစခန်းမှာသိရပါဗျ။ရင်ကိစ္စရဟမဟုတ်မှန်ပဲကျောင်းရဲ့အချို့ကိုပျက်စီးစေဖို့တနည်းအားဖြင့်ကျောင်းပိတ်သွားစေဖို့ရည်ရွယ်လျက်မကန်ရေးသားပြီးတင်ထားသည်ကိုတွေ့ရပြီး၎င်းတင်ထားတဲ့ကိစ္စကိုမှန်သေချာကြားနာစွာမသိပဲအကောင့်ပိုင်ရှင်များကလည်းဆက်လက်၍ရှင်းထားတဲ့အတွက်ဆက်သွယ်ရေးကွန်ရက်ကိုအသုံးပြုပြီးကျောင်းရဲ့အချို့ကိုပျက်စီးစေဖို့ကျောင်းပိတ်သွားစေဖို့ရည်ရွယ်ကတင်ခဲ့တဲ့ပိုးဖြူအကောင့်နဲ့ရှဲခဲ့ကြတဲ့အကောင့်ပိုင်ရှင်တွေကိုအရေးယူပေးဖို့ဝစ်စတန်ဟေးကျောင်းရဲ့တာဝန်ရှိသူတဦးကဇွန်လ1ရက်ကတိုင်ကြားခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ရင်းတို့တိုင်ကြားခဲ့ခြင်းကြောင့်စဘူသီရီမြို့မရဲစခန်းကပ94မြင်းဆောင်2013ခုနှစ်စက်သွယ်ရေးဥပဒေပုံမှာ66ခါကြီးနဲ့အမှုလက်ခံရေးဖွင့်ဆောင်ရွက်ခဲ့ပြီးအမှုမှတရားခံကိုဖမ်းဆီးစစ်ဆေးနိုင်ဖို့ဆောင်ရွက်နေကြောင်းစဘူသီရီမြို့မရဲစခန်းမှသိရပါတယ်။ Facebook မှာပြန့်နှံ့ခဲ့တဲ့ကျောင်းသူကလေးငယ်တဦးဝစ်စတန်ဟေးကျောင်းမှာအဓမ္မပြုကျင့်ခံရတဲ့ဆိုတဲ့ကိစ္စရွက်တကိုဖြေရှင်းဖို့အတွက်ဝစ်စတန်ဟေးကျောင်းမှတာဝန်ရှိသူတွေကနေပြည်တော်ရှိမန္တလေးပါရာဒိုက်စ်ရက်စတောရန့်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဇွန်လ1ရက်ကပြုလုပ်ခဲ့တဲ့ရှင်းလင်းပွဲမှာအခြေအနေစောနေသေးတာကြောင့်ပြောတဲ့စကားများမှားသွားမှာကိုစိုးရိမ်ခြင်းကလေးတငယ်အဖွဲ့အစည်းဥက္ကဋ္ဌဖြစ်တဲ့မြို့နယ်ရဲတပ်ဖွဲ့မှုကမလိုလားအပ်တဲ့ရှုပ်ထွေးမှုတွေဖြစ်လာနိုင်တယ်ဆိုတဲ့ရှင်းလင်းမြစ်တာရက်ခံခြင်းကြောင့်အတိုင်းအတာတစ်ခုအထိသာရှင်းပြနိုင်ကြောင်းဦးသန်းစင်ကပြောကြားပါဗျာ။